အားလုံးပဲမင်္ဂလာပါအင်းမြင့် education မှာယနေ့သင်ကြားမယ့်သင်ကြားရေး lesson ကတော့ G9 သင်ယူအခန်း1ရဲ့ Lesson-23 ပဲဖြစ်ပါတယ်နံပါတ်ကငယ်ကိုဆက်လက်သင်ကြားပေးသွားမှာပဲဖြစ်ပါတယ်နံပါတ်ကငယ် root 18လို့ပေးထားပါတယ်ပေးထားသော irrational gain ကိုကိန်းစစ်မြင်ပေါ်မှာနေရာချခိုင်းတာပဲဖြစ်ပါတယ်ဆရာတို့အဆင့်3ဆင်းနဲ့တွက်ချက်ပေးသွားမှာပဲဖြစ်ပါတယ်ပထမအဆင့်အနေနဲ့ပေးထားသော irrational gain ကိုနှစ်ထပ်ကိန်းဒီကိန်းတွေနဲ့ပေါင်းခြင်းဖြင့်စာခွဲကိန်းခွဲပေးမှာပဲဖြစ်ပါတယ်18ကိုခွဲတဲ့အခါမှာဆရာတို့9 plus 9ပဲဖြစ်ပါတယ်9ဒီနှစ်ထပ်ကိန်းဒီကိန်းမှာ9ကိုဆရာတို့ကနှစ်ထပ်ကိန်းပြောင်းမယ်ဆိုရင်3 square plus 3 square ပဲဖြစ်ပါတယ်အဆင့်1ပြီးမြောက်သွားရင်အဆင့်2ပုံဆွဲခြင်းဖြင့်ဖြည့်ရှင်းပေးမှာပဲဖြစ်ပါတယ်ပေးထားသော irrational gain ဒီ root 18မှာလက္ခဏာကိုကြည့်တဲ့အခါမှာ plus ဖြစ်သည့်အတွက်ကိန်းစစ်မြင်ရဲ့လက်ရာဘက်ကိုသွားပေးရမှာပဲဖြစ်ပါတယ်မူလအမှတ်ကိုဆရာတို့ O လို့ပေးလိုက်ပါမယ်O ကနေဘယ်နှ unit သွားမလဲဆိုရင်အလျား3 unit သွားပါမယ်ဒေါင်းလိုက်3 unit သွားပါမယ်အလျား3 unit ရေတွက်ပါမယ်1 unit 2 unit 3 unit ပါထို3 unit ရဲ့နေရာမှာဆရာအမှတ် A လို့ပေးလိုက်ပါမယ်ထိုအမှတ် A မှာအပေါ်ကိုဒေါင်းလိုက်3 unit ဆွဲပေးမှာပဲဖြစ်ပါတယ်ဒေါင်းလိုက်3 unit ဆွဲပြီးတဲ့အခါမှာထိုအမှတ်ကိုဆရာတို့ B လို့ပေးလိုက်ပါမယ် OB ကိုဆက်သွယ်ပေးမယ်ဆိုရင်ဆရာတို့လိုချင်တဲ့ဒေါင်းမှန်တတိကန်ကိုရရှိမှာပဲဖြစ်ပါတယ်O နဲ့ B ကိုဆက်သွယ်သည့်အခါမှာဆရာတို့လိုချင်သောဒေါင်းမှန်တတိကန်ကိုရရှိပါပြီဒေါင်းမှန်တတိကန်သည် OAB ပဲဖြစ်ပါတယ်ထိုဒေါင်းမှန်တတိကန်မှာဒေါင်းမှန်ကန်နာOB တန်ဖိုးကိုရှာပေးမယ်ဆိုရင်ဆရာတို့လိုချင်တဲ့ irrational gain ကိုကိန်းစစ်မြင်ပေါ်မှာနေရာချပြီးသားဖြစ်သွားပါပြီအဆင့်2ပြီးမြောက်သွားရင်အဆင့်3ပိုက်တာကိုတဲ့သီယိုဒန်ကိုအသုံးပြုပြီးတော့ဒေါင်းမှန်ကန်အနာဤတန်ဖိုးကိုရှာပေးမှာပဲဖြစ်ပါတယ်ထို့ကြောင့်ဒေါင်းမှန်တတိကန် OAB တွင်ပိုက်တာကိုတဲ့သီယိုဒန်ရဒေါင်းမှန်ကန်အနာသည် OB ပါကြံအနာသည် OA နဲ့ AB ပဲဖြစ်ပါတယ်ထို့ကြောင့် OB square equal OA square plus AB square ပါ OA သည်3 unit ပါထို့ကြောင့်3 square ပါ AB ကလည်း3 unit ပါ3 square ပဲဖြစ်ပါတယ်ရရှိလာသောတန်ဖိုးသည်9 plus 9ပါပေါင်းလို့ရရှိလာသောတန်ဖိုးသည်18ပဲဖြစ်ပါတယ် square သည်ညီမြချင်းတစ်ဘက်ကိုရောက်ရင် square root ပါထို့ကြောင့် OB equal to root 18ပဲဖြစ်ပါတယ်ဒေါင်းမှန်ကန်အနာဤတန်ဖိုးသည် root 18မှာဒေါင်းမှန်ကန်အနာဤအချင်းဝက်တိုင်းစဝန်းပိုင်းငယ်လေးပိုင်းဖြတ်လိုက်မယ်ဆိုရင် irrational gain ကိုကိန်းစစ်မြင်ပေါ်မှာနေရာချပြီးသားဖြစ်သွားပါပြီထို့ကြောင့်ဆရာတို့စဝန်းပိုင်းငယ်လေးဆရာတို့ပိုင်းဖြတ်လိုက်ပါတယ်ဖြတ်မှတ်ကိုဆရာတို့ P လို့ပေးလိုက်ပါတယ်ထို့အခါမှာ OBE အချင်းဝက်နှင့် OPE အချင်းဝက်သည်ညီမျှမှုရှိပါတယ်ထို့ကြောင့် OB equal OP ဖြစ်အောင်ပြုလုပ်သည်ဆိုပြီးရေးပေးလိုက်ပါတယ်ထို့အခါမှာအမှတ် P သည် irrational gain root 18ကိုဖော်ပြသောအမှတ်ပဲဖြစ်ပါတယ်ထို့ကြောင့်ဆရာတို့အဖြေလေးထုတ်ပေးလိုက်ပါပြီ P သည် irrational gain root 18ကိုဖော်ပြသောအမှတ်ဖြစ်သည်လို့ရေးပေးလိုက်ရင်ရပါပြီယနေ့သင်ကြားပေးခဲ့တဲ့ပု္ပ္ပာနံပါတ်ကငယ်ရှင်းလင်းချက်ကိုနားလည်လိမ့်မယ်လို့ထင်ပါတယ်အားလုံးကိုကျေးဇူးတင်ပါတယ်ရှင်လန်းချမ်းမြေ့ကြပါစေဗျာ